ခင်ဗျားလုံးမလားပါဒီနေ့မှာကျွန်တော်က multiple if function အကြောင်းလေးကိုပြောပြမှာဖြစ်ပါတယ်အဲ့ဒါ multiple if ဆိုတာဘယ်လိုနေရာမျိုးမှာတောင်းလဲဘယ်လိုအခြေအနေမှာတောင်းလဲဆိုတာအရင်ဆုံးကျွန်တော်ရှင်းပြအောင်အဲ့တော့ multiple ဆိုတဲ့အဓိပ္ပာယ်ကအများစားတော့ပေါ့နော်ဒီမှာကျွန်တော်စလုံးပေါင်းမှာအောင်တော့ million TIPN လေးအဲ့တော့ multiple ဆိုတာမြောင်များတာများစွာတော့ if ကတော့လည်းရင်ပေါ့နော်အဲ့တော့ if statement ပေါ့အနေအထားတစ်ခု if ဆိုတဲ့ statement များစွာပါဝင်တဲ့လုပ်ငန်းပုံလေးနည်းလေးကိုတက်ချက်လို့တဲ့အခြေအနေမျိုးမှာ multiple if ကိုတောင်းမှာပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်တို့အကြောင်းအရာတွေနံပါတ်ရှိမယ်သူတို့ရဲ့ total mark အမှတ်တွေရှိတယ်အဲ့ဒီစုစုပေါင်းရတဲ့ရမှတ်တွေကိုကျွန်တော်တို့က ABCD အဆင့်နေခန့်ပါပေါ့နော်ဘယ်လောက်နဲ့ဘယ်လောက်အထက်က A ဘယ်လောက်အထက်က B ဘယ်လောက်က C ဆိုတာမျိုးတွေပေါ့နော်အဲ့တော့ကိုက statement ဘယ်နှစ်ခုပါမလဲဆိုတာအရင်ဆုံးစဉ်းစားကြည့်ပါအဲ့တော့ကျွန်တော်တို့ကဒီမှာရေးထားတဲ့ statement ဒီ ABCD ဖြစ်တဲ့အတွက်၄မျိုးပါတယ်၄မျိုးပါရင်ကျွန်တော်ကသူ့ရဲ့ two formula ထဲမှာတနည်းအားဖြင့် logical formula မှာ၃မျိုးပဲရေးစရာတခြားတစ်ခုတည်းမရည်လဲရရပေါ့နော်။ဘာလို့လဲဆိုတော့ဒါလေးမဖြစ်ခဲ့ဘူးဆိုရင်ဆိုတဲ့အနေအထားမျိုးဟာပါပြီးတာဖြစ်တဲ့အတွက် A နဲ့ B နဲ့ C ဆိုတဲ့သုံးမျိုးတက်မဲ့ချက်တွေပဲရည်စံလို့။တခြားရည်စရာမလိုဘူးပေါ့။အဲ့တော့ကျွန်တော်ကဒီမှာရည်စားတဲ့ formula ကိုချက်ကြည့်ကြည့်ပါမယ်နော်။ဒါဘယ်လိုမျိုးလဲဆိုရင်ဒီသူ့ရဲ့ definition ပေါ့အရင်ဆုံး formula တက်မဲ့ချက်ကဒီ400နဲ့အထက်ကကျွန်တော် A လို့တက်မဲ့။အဲ့တော့ကျောင်းသားလေးရဲ့ရမှတ်ချက်မှာ group 400ကျော်ပါလေ။အမှတ်400ကျော်မယ်ဒီကလေးကိုကျွန်တော် A အဆင့်မှာထားမယ်။နောက်တစ်ခုက300အဆင့်ပေါ့နော်300ထက်အထက်ဆိုရင်အဲ့ဒါဒီ B group မှာထားမယ်နောက်240နဲ့မိမယ်ပေါ့တာမန်အောင်တဲ့ကလေးတွေပေါ့နော်240ဆိုတော့ကျွန်တော်100နဲ့နေလို့ဆိုရင်တပါတာ40နဲ့ဆိုရင်460ပြန်ပြန်ထွက်လိုက်တာအဲ့တော့ total အမှတ်က240ဆိုရင်ဒီကလေးက C အဆင့်မှာထားမယ်နောက်ပြီးတော့အဲ့ဒီအဆင့်မှာမအောင်ဘူးမရှိဘူးဆိုရင်200ရဲ့အောက်တင်မှာကျွန်တော်တို့ကဘာဖြစ်မှာလဲဆိုရင်ဒီလိုဖြစ်မှာတနည်းအားဖြင့်239ကနေ0ထင်တာကျွန်တော်တို့ဒီအဆင့်နဲ့မပေါ့မှာပေါ့နော်အဲ့တော့ဒီလိုအနေအထားမျိုး statement 4-5 မျိုးတော့ပါလာပြီဆိုရင်ကျွန်တော်က multiple if ဆိုတဲ့ function ကိုတောင်းချမှာဖြစ်ပါလေ။အဲ့တော့ multiple if ကိုတောင်းဖို့ကျွန်တော်ဒီမှာရေးပုံကြီးနည်းလေးတစ်ချက်ကြည့်ကြအောင်ပေါ့နော်။အဲ့တော့ကျွန်တော်တစ်ချက်ပြန်ပြီးရေးပြမယ်။ဒီမှာရေးထားတဲ့ formula ကိုလည်းကျွန်တော်ရေးထားတယ်ပေါ့နော်။အဲ့တော့ if ကိုခွင့်စားနေစားကျွန်တော် statement ကြီးရေးမယ်။ statement ကြီးရေးပြီးတိုင်းတစ်ခုချင်းတစ်ခုချင်းရဲ့အချက်မှာကျွန်တော်တက်မှတ်ချက်တွေရေးတယ် comma လောက်ပြီးနောက်တစ်ခါ if ကိုတစ်ခါပြန်လာတယ်။ဒီတိုင်းပဲများများစွာရေးသွားမယ်။ရေးသွားပြီးပြီဆိုရင်ကျွန်တော်ကနောက်ဆုံးမလိုအပ်တဲ့အချက်တနည်းအားဖြင့်နောက်ဆုံးတန်ဖိုးတွေ့တယ်တော့ကျွန်တော်က logic တက်ရေးစံလို့ရောလို့အဲ့ဒီ value if for ဆိုတော့မှားရင်ဒီတန်ဖိုးဖြစ်မယ်ဆိုတဲ့အနေအထားပြောပြတာဖြစ်တယ်နော် okay ကျွန်တော်လည်းဒီလက်တွေရေးကြည့်အောင် equal to sign in if လာမယ်နော်အဲ့တော့ total max ဆိုလေဒီမှာ selection map ကိုတက်ကျွန်တော် highlight ကပျောက်သွားရဲ့ဆိုရင်နည်းနည်းလေးဒီကောင်းဆွဲကြည့်လိုက်ရမယ်နော်အဲ့တော့ဒီမှာကျွန်တော်က cancel ဖြစ်ထားလိုက်မယ်ပြန်ပြီးဆွဲချလိုက်ဘာလို့လဲဆိုရင်ကျွန်တော်ကဒီဘက်က highlight ဆွဲလို့မရဘူး if နော်ဒီလိုမျိုးလေးသွားချင်တယ်အားထုတ်လို့ if ပြန်စလာမယ်ကျလာလာပြီးတော့ကျွန်တော်တို့ပါလဲဆိုရင်သူ့ရဲ့ logic တန်ဖိုးဒီ435မှာ total max ဆိုတဲ့တနည်းအားဖြင့်ဒါဒီဘလောက်မှာ C5 ရှိမှာ row number 5က column က C C5 ရဲ့ value ကဘလောက်ထည့်ကြီးမှာလဲဆိုတာအရင်ဆုံး A set တည်းရေးမယ်အဲ့တော့ greater than 400ဒီလိုမျိုးဖြစ်မယ်ဆိုရင်ရလက်ကပါလဲဆိုရင် A ဆိုတဲ့ value လေး definition တက်မဲ့ချက်ဒါဒီကျွန်တော် logic နဲ့ value ရဲ့ true ဆိုတာရေးလိုက်တယ်သူ့ရဲ့တက်မဲ့ချက်က logic တဲ့ value ရဲ့ true ဒါပြီးရင်နောက်တစ်ခါ value ရဲ့ for တို့တော့ကျွန်တော်နောက်ထပ် multiple လို့ပြောတာဖြစ်တဲ့အတွက်တခြားအများကြီးပါအောင်အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေရာမှာပါခံမှာလဲဆိုရင် comma ခံမှာပေါ့နော်။ဒါပြင်ကျွန်တော် if ဆိုတဲ့တစ်ခုထပ်လာမယ်ကျင်းစား။နောက်ထပ် multiple state တစ်ခုထပ်လာမယ်ပေါ့။ဒါလဲဆိုရင်အဲ့ဒီ logic test ကိုပဲပြန်ပြောမှာ။ဒီ435လို့တက်မှတ်ထားတဲ့ C5 ဆိုတဲ့ quantity တကယ်ကြီးများ300ထက်ကြီးခဲ့မယ်ဆိုရင်ဆိုတော့ greater than 300 comma ပါလို့တက်မှတ်မှာလဲဒါဆိုကျွန်တော် B လို့တက်မှတ်မယ်နော်။ comma တစ်ချက်ပြီးပြီ။အဲ့ဒီ statement တစ်ခုနဲ့ပြီးပြီလားဆိုရင်ပြီးသေးပါဘူးနောက်ထပ် statement တစ်ခုက240ပဲ C အဆင့်တော့ကျွန်တော်ရေးအောင်ပါအဲဆိုရင်ကျွန်တော်က if ကိုတစ်ခါပြန်လာမယ်ဒါပြီးကွင်းစားလာမယ်သူ့ရဲ့ logic တက်ဒီမှာအကြောင်းလေးတွေပြောထားတယ်နော်ပန်းရောင်လက်သေးကွင်းဒီမှာသူ့ရဲ့ color တွေရှိတယ်ဒါလေးလည်းကျွန်တော်သတိထားဖို့လိုတယ်အဲ့တော့ဒီဆွမ်းနာတုတ်တလောက်တဲ့ဒီ quantity ပဲပေါ့နော်အဲ့ဒီဘောင်ကိုပဲတက်မှန်ပါတကယ်လို့ရေးဖို့ခင်ဗျာကျွန်တော်ရေးကြည့်လိုက်တာပဲဒီမှာဘလောက်လဲ C5 ကိုရေးကြည့်နော် C5 ဆိုပြီးရေးလေရတယ်သူတို့ပဲအဲ့ C5 ကဒီမှာတော့ဟုတ်သူ့ရဲ့ရေးထားတာ C10 တော့ကျွန်တော် formula ပေါ့နော်ဒီမှာကျွန်တော်တို့ရောက်နေတဲ့ row ကိုမှတ်အဲ့တော့ formula ထဲမှာ C1 လို့ C10 လို့ဆိုတာကကိုရေးထားတဲ့အမှတ်ရဲ့ဆယ်နှိမ့်ပေါ့မြို့ဒီမှာဒါကို condition မှတ်လို့မရဘူးเนาะသဘောတရားကိုတည်ထောင်လို့အဲ့ C5 ဒီဘလောက်နဲ့ဒီမှာလဲဆိုဒီခါကျကျွန်တော်တို့က greater than equal ဖြစ်တယ်เนาะ greater than equal to 240 240နဲ့ညီမယ် 240 ကြီးမယ်ဆိုရင်သူ့ရဲ့ position ဒီဘာဖြစ်မှာလဲတနည်းအားဖြင့်ရလက်က value က C ဆိုတဲ့ value လေးလို့ထင်တယ်ဒါဆိုရင်ကျွန်တော်တို့ကရေးပြီးသားပြီပေါ့နော်ရေးပြီးသားပြီ if statement ညီများများကရေးပြီးသားပြီဆိုရှေ့မှာ400ထက်ကြီးတာတစ်ခု A ပါပြီ300ထက်ကြီးရင် B ပါပြီ240နဲ့ညီမယ်240ထက်ကြီးရင် C လည်းပါပြီ
ဒါဆိုမပါတဲ့ဒီဟာပတ်တင်တဲ့နောက်ဆုံးက240မဟုတ်တော့ဘဲနဲ့239ကနေတက်မှတ်ဒီကြားထဲမှာကျွန်တော်ဖြစ်နေလို့ဒီဆိုရဲ့ position ဖြစ်နေအဲ့ဒီဟာကြီးကိုကျွန်တော်ထည့်ရေးစံပြောတော့ဒီ logic တက်တီမှားသွားပြီဆိုတော့ဒီနေရာဒီဒီစွာဖြစ်မှာဖြစ်တဲ့အတွက်နောက်ကကျွန်တော်ကောင်းမှခံပြီးတော့ force value တွေရေးမှာပေါ့နော်ဒီဆိုပြီးရေးလိုက်မယ်အကယ်၍ e ဆိုလဲ e ပေါ့ကိုတက်မှတ်တဲ့ချက်ဒါပြည့်ကျွန်တော်ကခွင်းနေပိတ်တော့အရှိမခွင်းနေဘယ်နှခုစခဲ့လဲဆိုတော့ကျွန်တော်မသိဘူးပြန်ပြီးမရည်ကျင်မှုဆိုရင်ဒီခွင်းရဲ့ color ကိုမှတ်ထားပါ black color မရအောင်ကျွန်တော်မမှန်လေးပါဘူးเนาะ black color ရောက်တိုင်းဆိုခေါင်းလာဒီဆုံးတော့ဒါဆိုရင်ပြီးပြီးသားဆိုကျွန်တော် under color okay grade a ဆိုတဲ့အဆင့်လေးရောက်တာပြီဒါဆိုကျွန်တော် out ဆဲချလိုက်မယ်ဒီမှာဆွဲပြီးသားဖြစ်တဲ့ auto fill option နဲ့တစ်ခါလဲဆွဲချလိုက်မယ်ဒါဆိုရင် abcc bd ကျွန်တော်တက်မှတ်တဲ့အတိုင်းဆက်ကြည့်အောင်အဲ့တော့400ဒီပဲထည့်ကြည့်ရ300ထည့်ကြည့်ရ b ရောက်တယ်260က240ထည့်ကြည့်တယ်အဲ့တော့ value c ပါရောက်မယ်280လဲ c မှာရောက်မယ်320က300ထည့်ကြည့်တာဖြစ်တယ် b ကလို့မှာရောက်မယ်160က240အောက်မှာရောက်တဲ့ဒီဖြစ်မယ်ဒါပဲပေါ့နော်အဲ့တော့ဒီ d ဆိုတဲ့ value ကြီးဒီ okay ယူမယ်ကျွန်တော် a ဖြစ်ချင်တယ်ဆိုရင်သူ့ရဲ့ total mark ဒီဘယ်လောက်ရမလဲဆိုရင်400ထည့်ကြည့်ရအောင်အဲ့တော့400ထည့်ကျော်ဖို့ဆိုကျွန်တော်400တမန်ဆက်လို့မရတော့ဆိုရင်ရ400ကျော်ဘယ်လောက်ထည့်ကျော်ကျော်ရအောင်ရ400တမန်ဒါဆိုရင်ကျွန်တော် position ဒီ a ဖြစ်သွားတယ်ဒါဆိုရင်ဒီ formula လေးကိုအကောင်းဆုံးတုံးချလိုက်မယ်ထင်တယ်။အဓိကတော့ဒါတွေကဘယ်လိုနေရာတွေမှာတုံးချလဲဆိုရင်ကြောင်သားတွေရဲ့အမှတ်တွေကို position အဆင့်ခွဲတဲ့အချိန်မျိုးမှာနောက်ပြီးတော့ကိုယ့်ရဲ့တဏိတာတုံးစလိုက်တွေဘယ်လောက်ထက်ချီပြီးဆိုရင်စုရဖို့လိုတာမျိုးဘယ်လောက်ငွေဘယ်လောက်ပမာဏရမယ်ဘယ်လောက်နဲ့ဘယ်လောက်ငွေအထက်ဆိုရင်ငါဒီနေ့ target point ပြည့်ပြီလား။ဒါဆိုကျွန်တော် full target ပေါ့ target ကြတာအောင်နဲ့စတဲ့ဖြင့်အမှတ်တွေဝန်ထမ်းတွေရဲ့တဏိတာသူတို့ရဲ့ point score တွေသူတို့ရဲ့လစာအရင်ချင်းဘလောက်ပြီးပဲရှိမှာကျွန်တော်လာစားဘလောက်ပြီးမယ်ဆိုတာမျိုးတွေပေါ့နော်အဲ့ဒါကတော့ logic test တပေါ်တရားတော့ကိုရဲ့အတုံးချတဲ့လုပ်ငန်းခွင်ပေါ်မှာမူတည်မှာအနေအထားတစ်ခုကတော့အများကြီးဖန်တီးလို့ရတယ်အဲ့တော့ပြောချင်တာက if statement လို့မျိုးဘာဖြစ်ရင်ဘာလုပ်မယ်ဘာဖြစ်ရင်ဘာလုပ်မယ်ဆိုတဲ့လျင်များစွာတော့ multiple if function မျိုးတွေတုံးကျင်နေဆိုရင်ဒီ formula နဲ့တုံးလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဝေမျှပေးတာဖြစ်ပါတယ် okay အားလုံးပဲဒီပညာများတို့ပါကြပါစေကျေးဇူးတင်ပါတယ်